မင်္ဂလာပါရှင်ကျွန်မဒီကာပါဒီနေ့ပေါ်ပြပေးခြင်းတဲ့သတင်းကြောင်းအရာကတော့မော်တိုင်းငယ်သတင်းအမှတ်စဉ်3/1မြန်ဆောင2023ကိုထုတ်ပြန်ပေးပါမယ်2023ခုနှစ်ဒီဇင်ဘာလ1ရက်နေ့ဒီနေ့မြန်မာစံတော်ချိန် 7:00 ခွဲချိန်ထုတ်ပြန်ကြမှာတော့မော်တိုင်းငယ်အခြေအနေဟာဒီနေ့မြန်မာစံတော်ချိန် 10:00 ခွဲချိန်တိုင်းထွားချက်တွေရဒင်းလားပင်လယ်ကိုအရှိတောင်ပိုင်းမှာဖြစ်ပေါ်နေတဲ့အားကောင်းသောနေဖြည့်အားနဲ့ရှုံဝန်ဝက်မက် low pressure area ဟာအနောက်မြောက်ဘက်ကိုရွေ့လျားခဲ့ပြီးပေါ်မအကောင်းလာကဘင်္ဂလားပင်လယ်ော်အရှေ့တောင်ပိုင်းနဲ့၎င်းနဲ့ဆက်စပ်ရရှိတဲ့ဘင်္ဂလားပင်လယ်ော်အနောက်တောင်ပိုင်းမှာမုန်တိုင်းငယ် depression အဖြစ်ကိုရောက်ရှိခဲ့ပါတယ်။အဆိုပါမုန်တိုင်းငယ်ဟာမြန်မာနိုင်ငံကော့တောင်မြို့ရဲ့အနောက်ဘက်ရေမိုင်920မိုင်ခန့်ကိုကိုချုံမြို့ရဲ့အနောက်တောင်ဘက်ရေမိုင်905မိုင်ခန့်အိန္ဒိယနိုင်ငံပူဒူချယ်ရီမြို့ရဲ့အရှေ့တောင်ဘက်ရေမိုင်425မိုင်ခန့်ချင်းနိုင်မြို့ရဲ့အရှေ့တောင်ဘက်ရေမိုင်430မိုင်ခန့်ပပလမျိုးရဲ့အရှိတောင်ဘက်ရေမိုင်935မိုင်ကန်နဲ့မာချီလီပရနံမျိုးရဲ့တောင်အရှိတောင်ဘက်ရေမိုင်925မိုင်ကန်ကွာပင်လယ်ပြင်ကိုဟူပြုတ်နေပါတယ်။မွန်တိုင်းငယ် depression ရဲ့လက်ရှိအခြေအနေဟာမြန်မာနိုင်ငံဘက်ကိုဦးတည်၍ရှားမဲ့အခြေအနေမရှိသေးတဲ့အတွက်အဝါရောင်အစင်လို့သတ်မှတ်ပါတယ်။မွန်တိုင်းငယ်ရဲ့ဒီနေရာပဟိုချက်လေပြင်းအားနဲ့ဒေတိုင်းတော့ဟာအဆိုပါမုန်တိုင်းငယ် depression ကတော့မြန်မာစံတော်ချိန်7နာရီခွဲချိန်မှာတော့ရောင်ရတီကျူ 9.1 ဒီဂရီနဲ့အရှိတောင်ကျူ 86.4 ဒီဂရီမှာရှိနေပြီးဘိုးချက်လီပီဟာ1000ဟက်တိုပါစကယ်နဲ့အမြင့်ဆုံးနေတိုင်းတော့ဟာ7နာရီကိုမိုင်30နှုန်းကန့်ဖြစ်ပါတယ်။နောက်82နာရီတွင်မှာတော့အဆိုပါမုန်တိုင်းငယ်ဟာအနောက်မြောက်ဘက်ကဆက်လက်ရွေးရှားနိုင်ပြီးဒီဇင်ဘာလ2ရက်နေ့မှာတော့အားကောင်းသောမုန်တိုင်းငယ် depression အဖြစ်ကို၎င်းဒီဇင်ဘာလ3ရက်နေ့မှာတော့ဘင်္ဂလားပင်လယ်ော်အနောက်တောင်ပိုင်းမှာစိုက်ကလုန်းမုန်တိုင်းအဖြစ်ကူ၎င်းအားကောင်းလာနိုင်ပါတယ်။ဒီကမှတစ်စင်းအနောက်မြောက်ဘက်ကိုရွေ့လျားနိုင်ကဒီဇင်ဘာလ4ရက်နေ့မှာတော့အိန္ဒိယနိုင်ငံအင်ဒါပရာဒေ့ရှ်တောင်ပိုင်းကမ်းခြေနဲ့၎င်းနယ်ဆက်စပ်ရရှိတဲ့တမဲနာတူမြောက်ပိုင်းကမ်းခြေတွေကိုချင်းနိုင်မြို့နဲ့မာချီလီပရနံမြို့တို့အကြားကနေဖြတ်ကျော်နိုင်တယ်လို့ခန့်မှန်းရပါတယ်။ဒါကြောင့်အကြံပြုချက်အနေနဲ့မုန်တိုင်းငယ်ရဲ့အရှင်ကြောင့်မိုးရွာသွန်းမှုတွေနဲ့အတူတူလေပြင်းတိုက်ခတ်တာမိုးထစ်ကျုံတာတွေဖြစ်ပေါ်နိုင်တဲ့အတွက်ကြိုတင်သတိပြုနေထိုင်ကြဖို့နဲ့ပြည်တွင်းလေကြောင်းပြန်သက်ရေးနဲ့မြမကန်ရက်တက်လျှောက်နဲ့ကန်းတော်ပင်လယ်ပြင်မှာရှိတဲ့ကန်းနေကန်းဝေ၅ဘန်းရည်ရည်နဲ့သင်းမောတွေအနေနဲ့လည်းကြိုတင်သတိပြုနိုင်ဖို့အသိပေးနှိုးဆော်ထားတာဖြစ်ပါရဲ့ရှင်ဆက်လက်ပြီးတော့2023ခုနှစ်ဒီဇင်ဘာလ1ရက်နေ့ဒီနေ့မနက်9နာရီချိန်နေ့စဉ်မိုးလေဝသတင်းကိုဖော်ပြပေးပါမယ်ဘင်္ဂလားပင်လယ်ော်အခြေအနေကတော့ဒီနေ့မြန်မာစံတော်ချိန်9နာရီခွဲချိန်တိုင်းထွားချက်တွေအရဘင်္ဂလားပင်လယ်ော်အရှိတောင်ပိုင်းမှာဖြစ်ပေါ်နေတဲ့အားကောင်းသောလေပြင်းအားနဲ့ရှင်ဝန်ကတော့ဆက်လက်တည်ရှိပါရယ်။အဆိုပါအားကောင်းသောလေပြင်းအားနဲ့ရှင်ဝန်ကတော့အနောက်မြောက်ဘက်ကိုရွေ့လျားနိုင်ပြီးနောက်12နာရီအတွင်းမှာမုန်တိုင်းငယ်ဖြစ်ကူ၎င်းဒီဇင်ဘာလ3ရက်မှာဘင်္ဂလားပင်လယ်ော်အနောက်တောင်ပိုင်းမှာဆိုင်ကလုန်းမုန်တိုင်းဖြစ်ကူ၎င်းတဖြည်းဖြည်းအားကောင်းလာနိုင်တယ်လို့ခန့်မှန်းရပါရယ်။ကပ်ပလီပင်လယ်ပင်နဲ့ဘင်္ဂလားပင်လယ်ော်မြောက်ပိုင်းမှာတိမ်သင့်တဲ့ဖြစ်ထွန်းနေပြီးကြံဘင်္ဂလားပင်လယ်ော်မှာတိမ်ထူတဲ့နေပါရယ်။ဒီနေ့ညနေချိန်ထိခံမှန်းချက်ကတော့စကိုင်းတိုင်းဒေသကြီးကချင်ပြည်နယ်နဲ့ချင်းပြည်နယ်မှာတိမ်သင့်တင်ဖြစ်ထွန်းပါမယ်။ကြံတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာနေရာကွက်ကြောင်မြင့်ထစ်ချုံသွားပါမယ်။ရွာရံရံတို့80ဖြစ်ပါရယ်။မြမပင်လယ်ပြင်မူတမကွယ်ဝန်ထရေးနိုင်ကံရန်တက်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်မှာတော့တစ်ခါတရံမိုးသက်လေပြင်းနဲ့ကြာရောက်ပြီးနိုင်သင့်တင်ကလူပန်းကြည့်ပါမယ်။မိုးသက်လေပြင်းကြာရောက်စဉ်ရေပြင်းမြေပြင်းလေပြင်းဟာတနအီကိုမိုင်30ကနေ35မိုင်နှုန်းထိတိုက်ခတ်ပါမယ်။ကြံမြမပင်လယ်ပြင်မှာနိုင်သင့်တင်ရှိပါမယ်။နိုင်မြင့်ဟာမူတမကွယ်ဝန်ထရေးနိုင်ကံရန်တက်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်မှာ6ပေကနေကူမီကန်နဲ့မြဝကြုံမခိုင်ကရန်တက်လျှောက်နဲ့ကန်တော်ပင်လယ်ပြင်မှာ၄ပေကနေ၆ပေကရှိပါမယ်။နောက်နေ့အတွက်ခံမှန်းချက်ကတော့ဘူတိုင်းဒေသကြီး၊ရောက်တိုင်းဒေသကြီး၊အရောက်တိုင်းဒေသကြီး၊တင်းတိုင်းတိုင်းဒေသကြီး၊ရှမ်းပြည်နယ်မှာနေရာကွက်ကြောင်မှုထစ်ချုံရွာပါမယ်။နေပြည်တော်နဲ့အနီးတစ်ဝိုက်တွင်ကတော့ဒီနေ့ညနေချိန်ထိခံမှန်းချက်ဟာနေရာကွက်ကြောင်မှုနဲ့ငယ်ထစ်ချုံရွာပါမယ်။ရွာရံရံ60ဖြစ်ပါရယ်။ရောင်မြို့နယ်အနီးတစ်ဝိုက်တွင်ကတော့ဒီနေ့ညနေချိန်ထိခံမှန်းချက်ဟာနေရာကွက်ကြောင်မှုနဲ့ငယ်ထစ်ချုံရွာပါမယ်။ရွာရံရံ60ဖြစ်ပါရယ်။မန္လေးမြို့နယ်အနီးတစ်ဝိုက်တွင်ကတော့ဒီနေ့ညနေချိန်ထိခံမှန်းချက်ဟာနေရာကွက်ကြောင်မိုးလင်းငယ်ထစ်ချုံရွာနိုင်ပါရယ်။ရွာရံရံ60ဖြစ်ပါရယ်ရှင်။ဆက်လက်ပြီးတော့အင်အားရေတာစကင် 3.5 အဆင့်ရှိတဲ့အင်အားအနည်းငယ်ရှိတဲ့မြေငလင်းတစ်ခုတောင်ပေါ်မှာလှုပ်ခတ်သွားတဲ့အကြောင်းကိုဖော်ပြပြီးပါမယ်။2023ခုနှစ်ဒီဇင်ဘာလ1ရက်နေ့ဒီနေ့မြန်မာစံတော်ချိန်10:29မိနစ်3:01စက္ကန့်အချိန်မှာတော့တောင်ပေါ်မြေငလင်းစကန်ကနေနောက်ဘက်ကို17မိုင်ခန့်ဝေးကွာတဲ့မြန်မာနိုင်ငံရဲ့ပြည်တွင်တောင်ကုန်းမြို့ရဲ့နောက်ဘက်10မိုင်ခန့်အကွာမြောက်လက်တီကျူ 19.38 ဒီဂရီအရှိလောင်ကျီကျူ 96.42 ဒီဂရီအနက်10ကီလိုမီတာကိုပမှုပြုတ်ပြီးတော့အင်အားရစ်တာစကေ 3.5 အဆင့်ရှိတဲ့အင်အားအနည်းငယ်ရှိတဲ့မီလီတက်ကူလှုပ်ခတ်သွားကြောင်းတိုင်းထွာရရှိတယ်လို့မလွတ်သားနဲ့ဇလားဗေဒညွှန်ကြားမှုဦးစီးဌာနကထုတ်ပြန်ခဲ့တာဖြစ်ပါတယ်ရှင်ဆက်လက်ပြီးတော့2023ခုနှစ်ဒီဇင်ဘာလ1ရက်နေ့အတွက်ပင်လယ်ပြင်ခီးအတွက်အနက်10နာရီခွဲချိန်ပင်လယ်ပြင်ခီးအတွက်မလို့တာခံမှန်းချက်ကိုဖော်ပြပေးပါမယ်။
မင်္ဂလာပင်လယ်အချိန်တွေကတော့ဒီနေ့မြန်မာစံတော်ချိန်9နာရီခွဲချိန်တိုင်းထွာချက်တွေရမင်္ဂလာပင်လယ်အရှင်းတောင်ပိုင်းမှာဖြစ်ပေါ်နေတဲ့အားကောင်းသောလိပိအားနဲ့ရှုံကတော့ဆက်လက်နေရှိပါရယ်အဆိုပါအားကောင်းသောလိပိအားနဲ့ရှုံဟာအနောက်မြောက်ဘက်ကိုမြေရှားနိုင်ပြီးနောက်12နာရီအတွင်းမှာမုန်တိုင်းငယ်ဖြစ်ကုန်၎င်းဒီဇင်ဘာလ3ရက်နေ့မှာတော့မင်္ဂလာပင်လယ်အနောက်တောင်ပိုင်းမှာဆိုင်ကလုန်းမုန်တိုင်းဖြစ်ကုန်၎င်းတဖြည်းဖြည်းအားကောင်းလာနိုင်တယ်လို့ခန့်မှန်းရပါရယ်ကပလီပင်လယ်မြေနဲ့မင်္ဂလာပင်လယ်မြောက်ပိုင်းမှာတိမ်တင်းတဲ့ဖြစ်တော်နေပြီးကျန်မင်္ဂလာပင်လယ်မှာတည်လူတက်နေပါရယ်ရှုံကနေ3နာရီကရန်တက်ရှောင်းပင်လယ်မြေခိတ်တော်မလို့တာခံမှန်းချက်ကတော့ဒီနေ့မွန်တဲကနေတော့24နာရီအတွင်းမှာနေရာကွက်ကြောင့်မြို့ထည်ကြောင့်လာပါမယ်မြင်တာအနေနဲ့ကတော့ဒီမိုင်မွေရစင်မှာတမိုင်ကန်နဲ့ရေပြင်လေပြင်ဟာမြောက်တားမို့ရှင်းမြောက်ကိုတနာယီကိုပြင်နေမှာ10မိုင်ကနေ15မိုင်တခါတရံမိုင်30ကနေ35မိုင်ရှိပါမယ်လှိုင်းချင်နေရာလှိုင်းအတင်တဲကတိုင်ကြည့်ပါမယ်လှိုင်းမြင့်ဟာ6ပေကနေ9ပေကရှိပါမယ်ကျောင်းကနေမကင်ကရန်တက်ရှောက်ပြင်းပြင်းခီးတွင်မလို့တာခံမှန်းကြတော့ဒီနေ့မော်တဲကနေတော့24နာရီအတွင်းမှာနေရာကွက်ကြောင့်မြင့်တဲ့ကြောင်ပြပါမယ်အမြင့်တာနေနဲ့ကတော့လေးမိုင်မွေးရအစင်မှာတမိုင်ကန်နဲ့ရေပြင်းလေးပြင်းဟာအရှိတာမို့အရှိမြောက်ကိုတနာယီကိုပြင်းနေမိုင်9မိုင်ကနေ10မိုင်တခါတရံ25မိုင်ရှိပါမယ်လှိုင်းချင်နေဟာလှိုင်းတင်တဲ့ရှိပါမယ်လှိုင်းမြင့်ဟာ4ပေကနေ6ပေကရှိပါမယ်ရှင်ဆက်လက်ပြီးတော့ဒီဇင်ဘာလ3ရက်နေ့မှာဘင်္ဂလားပင်လယ်အော်မှာဖြစ်ပေါ်လာနိုင်တဲ့ဆိုင်ကလုန်းမုန်တိုင်းအခြေအနေကိုဖော်ပြပေးပါမယ်။မလွတ်သားသူတေတီအွန်နိုင်ကတော့ဒီနေ့ဒီဇင်ဘာလ3ရက်နေ့မိုးလယ်တနအိုက်ခွဲချိန်မှာကုလုံထုတ်ပြန်ခဲ့ပါတယ်။ကြိုတင်ပြီးတော့တင်ပြခဲ့တဲ့အခြေအနေမှာတော့ဘင်္ဂလားပင်လယ်အော်မှာဖြစ်လာနိုင်တဲ့အမြရဆိုင်ကလုန်းမုန်တိုင်းမိချောင်းဖြစ်လာနိုင်ခြင်းကိုနိုဝါလ23ရက်နေ့ကစလို့အသိပေးဖော်ပြခဲ့ပြီးလည်းဖြစ်ပါတယ်။ကနဝူးကြိုတင်ခန့်မှန်းချက်တွေမှာတော့ထိုင်းပင်လယ်ခွေးဘက်ကကပ်နေပင်လယ်ကိုဝင်လာမယ်။ Impact 99W ကတော့ပုံမှန်အားကောင်းလာပြီ။ဘင်္ဂလားပင်လယ်အော်မှာတော့ဆိုင်ကလုန်းမုန်တိုင်းဖြစ်လာနိုင်ခြင်း40ရာခိုင်နှုန်းရှိကြောင်းတင်ပြပေးခဲ့တာကပင်လယ်ပြင်ကရှင်လုံသားတဲ့အချိန်မီရှောင်ရှားနိုင်ဖို့အတွက်ကြိုတင်အသိပေးခဲ့ပါတယ်။ Event 99W ကတော့မုန်တိုင်းဆက်မဖြစ်နိုင်တော့တာကြောင့် JTWC ကကြေညာပေးတဲ့နောက်တစ်ချိန်တည်းမှာဘင်္ဂလားပင်လယ်တောင်ပိုင်းမှာ Event 95B နိုဘာလ28ရက်နေ့မှာစတင်ဖြစ်ပေါ်နိုင်ကြောင်းကြေညာခဲ့တာတွေ့ရပါတယ်။ဒီဇင်ဘာလ1ရက်နေ့ဒီနေ့အထိတော့ဆိုင်ကလုန်းမုန်တိုင်းဖြစ်လာနိုင်တဲ့အခြေအနေကတည်ကြနေပြီးမယ်ဆက်လက်ရွေးရှားမဲ့လမ်းကြောင်းကမတည်ကြဖြစ်နေတာကြောင့်မြန်မာနိုင်ငံပေါ်ဆိုင်ကလုန်းမုန်တိုင်းအရှိန်တက်ရောက်နိုင်တဲ့အခြေအနေကမရေမရာဖြစ်နေခဲ့ပါတယ်။မလို့သားဌာနကြီးတွေကထုတ်ပြန်ပြီးတော့တရားဝင်မလို့သားဌာနကြီးတွေကလည်းဆိုင်ကလုန်းမုန်တိုင်းဖြစ်လာနိုင်တဲ့အခြေအနေနဲ့ဆက်လက်ရွေးရှားနိုင်မဲ့လမ်းကြောင်းတွေကိုနေ့စဉ်ထုတ်ပြန်ပေးနေတာဖြစ်ပါတယ်။မူလခံမှန်းရက်ထက်နောက်ကျပြီးတော့ဒီဇင်ဘာလ3ရက်နေ့ကနေဆိုင်ကလုန်းမုန်တိုင်းဖြစ်နိုင်မယ်လို့လည်းကြေညာထားကြပါတယ်။ဒီဇင်ဘာလ1ရက်နေ့မှာတော့အိန္ဒိယမွန်လူသားဌာနရဲ့ထုတ်ပြန်ချက်တွေထဲမှာဆိုင်ကလုန်းမုန်တိုင်းမိချောင်းဖြစ်လာပြီးတဲ့နောက်အိန္ဒိယနိုင်ငံအန်တာပရာဒက်စ်နဲ့တမဲနာဒုကမ်းခြေတွေကိုဖြတ်ကျော်ဝင်ရောက်နိုင်ပြီးမြန်မာနိုင်ငံဘက်ကမုန်တိုင်းဥတီရွေးရှားနိုင်ပွဲမရှိကြောင်းတွေ့ရပါတယ်။မုန်တိုင်းကုန်းတွင်းဝင်အပြီးဖြစ်လာနိုင်တဲ့ကြိုတင်ခံမှန်းချက်တွေကတော့ဆိုင်ကလုန်းမုန်တိုင်းကုန်းတွင်းကိုဒီဇင်ဘာလ9ရက်နေ့မှာဝင်ရောက်ပြီးတဲ့နောက်ကုန်းတွင်းမုန်တိုင်းလေပြင်းအနေရှင်အနေနဲ့ဆက်လက်ရွေးရှားလာမယ်မုန်တိုင်းအကျဉ်းချံတိမ်တိုက်တွေကြောင့်ဒီဇင်ဘာလ9ရက်ညနေပိုင်းကစတော့တနင်္လာနေ့တိုင်းမော်ပြည်နယ်ကရင်ပြည်နယ် ERI တိုင်းရှမ်းမုန်တိုင်းပဲခူးတိုင်းနဲ့ရှမ်းပြည်နယ်ဒေသတွေမှာမိုးနှင်းနဲ့စတင်ရွာသွန်းနိုင်ပါတယ်။မွေးရသွန်းမှုကလည်းများဘူးလို့ဆိုပါရယ်ဒီဇင်ဘာလ6ရက်နောက်ပိုင်းဒီဇင်ဘာလ10ရက်နေ့အထိရခိုင်ပြည်နယ်ချင်းပြည်နယ်စကိုင်းတိုင်းအောင်ပိုင်းမန္တလေးတိုင်းရှမ်းပြည်နယ်တွေမှာနေရာစိတ်စိတ်မူးကူများနိုင်ပါတယ်ကြံပြည်နယ်နဲ့တိုင်းဒေသတွေမှာတော့နေရာကျဲကျဲမူးပပအနည်းငယ်သာရွာသွန်းနိုင်ပွဲရှိပါတယ်ပြည်내ပြည်အခြေအနေကြိုတင်ခန့်မှန်းချက်မှာတော့ပြည်내ပြည်မှာ၄ပြည်ဟာတနအီကို15မိုင်ခန့်သာတိုက်ခတ်နိုင်ပြီးလှိုင်းမြေဆုံဟာ၄ပေခန့်သာရှိနိုင်တယ်လို့မလို့သာသူတေတီအွန်နိုင်ကခန့်မှန်းအသိပေးခဲ့တာဖြစ်ပါတယ်ဆက်လက်ပြီးတော့2023ခုနှစ်ဒီဇင်ဘာလပထမဆယ်ရက်ပတ်အတွင်းမြေချင်းကြီးခံမှန်းချက်ကိုဖော်ပြပေးပါမယ်။ ERI မြေကြီးဟာမြေကြီးနာမျိုးဗမော်မျိုးရွှေပူမျိုးကတားမျိုးတပိတ်ချင်းမျိုးမန်းလေးမျိုးစကိုင်းမျိုးနဲ့မြင်းမုံမျိုးမှာပင်ဝက်ကနေတက်ပြေကန်ပခုံးပူမျိုးညာအုံးမျိုးချောင်းမျိုးမြင်းပူမျိုးမူကွင်းမျိုးအောင်လံမျိုးပြည်မျိုးစိတ်သာမျိုးဟင်္ဒရာမျိုးနဲ့ဇလုံမျိုးတွေမှာတပိတ်ကနေနှစ်ပေကန်လက်ရှိရေမှတ်တွေအောက်ကြာဆင်းလာနိုင်ပါတယ်။ချင်းနီမြေကြီးဟာခန်းနီမျိုးဟောမလေးမျိုးဖောင်းပြည်မျိုးမော်လိုက်မျိုးကလေးဝါမျိုးမြင်းကင်းမျိုးကဏီမျိုးနဲ့မုံရမျိုးတွေမှာပင်ဝက်ကနေတပိတ်ပွဲကန်လက်ရှိရေမှတ်တွေအောက်ကြာဆင်းပါမယ်။မြေတာမြေဟာကလေးမျိုးမှာတပေကန်ဒုံထရီမြေဟာတိဘောမျိုးရွှေစာရံနဲ့မြင်းငယ်မျိုးမှာပေဝက်ကနေတပေကန်စစ်တောင်းမြေဟာတောင်ကုန်မျိုးနဲ့မာတော်မျိုးမှာပေဝက်ကနေတပေကန်ရွှေချင်းမြေဟာရွှေချင်းမျိုးမှာပေဝက်ကန်ပုဂိုးမြေဟာဆောင်းတို့မျိုးနဲ့ပုဂိုးမျိုးမှာပေဝက်ကနေတပေကန်တန်ရင်မြေဟာဖန်မျိုးမှာတပေကန်တောင်ရင်မြေဟာမြောင်ရီမျိုးမှာပေဝက်ကန်ငဝုံမြေဟာငတိုင်းချောင်းမျိုးတာပေါင်းမျိုးနဲ့ပသိမ်မျိုးမှာတော့ပေဝက်ကနေတပေပွဲကန်တိုးမြေဟာမအိုပင်မျိုးမှာတပေကန်ကလဒန်မြေဟာပလဝါမျိုးနဲ့ကျောက်တော်မြို့တွေမှာပေဝက်ခန့်စီမင်းမြို့မြေဟာမြောက်ဦးမြို့မှာပေဝက်ခန့်နဲ့ဘေးလင်းမြေဟာဘေးလင်းမြို့မှာတပေကန်လက်ရှိရေမှတ်တွေအောင်ကြာဆင်းလာနိုင်တယ်လို့ခန့်မှန်းထားတာဖြစ်ပါတယ်ရှင်။